Mizzima TVက မကြခင် February လပိုင်း အတွင်းမှာ free to air ဖြစ်တဲ့ ပရိသတ် စီကို ရရှိလာတော့မှာ ဖြစ်ပါတယ် ပရိသတ်တွေကလည်း Mizzima TV နဲ့ ပတ်သက်တဲ့ အကြောင်းအရာတွေကို စိတ်ဝင်စားနေကြမယ်လို့ ထင်ပါတယ် အခုဆိုရင် studio ထဲမှာ Mizzima Media ရဲ့ season marketing director ကိုပြည့်စုံလင်းလည်း ရောက်ရှိလာပြီ ဆိုတော့ Mizzima TV နဲ့ ပတ်သက်တဲ့ အသေးစိတ် အကြောင်းအရာတွေကို မေးမြန်းကြည့်ပါမယ်ရှင် မင်္ဂလာပါရှင် မင််္ဂလာပါညီမရေ Okay, ပထမအဆုံးအကိုတောင်းယူနေတဲ့အပိုင်းနဲ့အရာလူလေးအရင်ပြပြပါရှင့်ကိုကမီဇီမာမီဒီယာမှာစေစာမားကတ်တင်ဒါရိုက်တာအနေနဲ့တောင်းယူထားပါတယ်အဓိကတော့ sales ဘက်မှာဆိုလို့ရှင်တော့မီဇီမာရဲ့ content production ဘက်မှာထွက်လာတဲ့ content တွေအားလုံးကိုပြင်ပောက်ကိုရောင်းချရေးနဲ့နောက်တစ်ခုကကျတော့မီဇီမာမီဒီယာမှာထုတ်လုပ်နေတဲ့ magazine ပေါ့နော် weekly magazine ကိုရောင်းချရေးပိုင်းတွေမှာတောင်းယူထားပါတယ်နောက်တစ်ခုကတော့မီဇီမာရဲ့ platform တွေပေါ်မှာ marketing ပိုင်းတွေပေါ့အဓိကကြော်ညာပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့ဒါတွေပြင်ပောက်ကိုရောင်းချတဲ့ပိုင်းတွေကိုတောင်းယူထားပါတယ်ညီမ channel ရတာတွေကိုအများဆုံးပေးမှာပါဥပမာဆိုရင်ထားပါတော့တကယ်လို့များမီဇီမာကဗီဒီယိုလေးမူဗီလေးပြမယ်ဆိုရင်တော့တခြားချန်နယ်တွေနဲ့မတူတဲ့မူဗီမျိုးတွေပြမှာပါဒါမျိုးတွေကပို့ပြီးတော့မီဇီမာရဲ့ကွန်ထရက်တစ်ခုအနေနဲ့ပေါ်ပေါက်လာမှာပါဟုတ်ကဲ့ပါအဒီချန်နယ်ကနေပြီးတော့ဘာတွေကိုအဓိကထားပြီးတင်ဆက်သွားမှာလဲရှင့်အဓိကကတော့ entertainment က system personality ပါပါမယ်ဂျန်နယ်ဟာကတော့ infotainment နဲ့ ဒီကတော့မီဇီမာရဲ့ထုတ်လွှင့်တဲ့အပိုင်းတွေကညနေ6နာရီ၄၀ကနေည7နာရီအထိကိုဖရက်တိုင်းအနေနဲ့ပြောမယ်ဆိုတော့ပရိုင်းတိုင်းအနေနဲ့ပေါ့နော်အဓိကတော့ထုတ်လွှင့်ပေးပါမှာပါဒါပေမဲ့မီဇီမာကတကယ်လည်းပြောမယ်ဆိုရင်တနေ့လုံးပေါ့နော်တနေ့လုံးဆိုတာမနေ့6နာရီကနေည7နာရီအထိလွှင့်ပေးပါမှာပါဒါဆိုတော့တနေ့လုံးအနေနဲ့ပြောမယ်ဆိုတော့တနေ့ကို6နာရီအထိရှိပါမယ်တပတ်လုံးလွှင့်ပေးပါမှ
ဒီကတာဂက်ထားပြီးကွန်တန့်တွေကွန်လုံးစီအဲ့တော့အနေအချက်လို့ပြောလို့ရသလိုအသာချက်လို့လည်းပြောလို့ရတာပေါ့နော်ဘာဖြစ်လို့လဲဆိုတော့မီဇီမာကတကယ်လို့အပြင်မှာအမြဲတမ်းမီဇီမာလို့ပြောလိုက်ပြီးဆိုလို့ရှင်တည်တင်းလို့ပဲအများဆုံးသိကြတယ်ဒါကြောင့်အဓိကကမီဇီမာရဲ့တည်တင်းတွေကဟိုဘယ်လိုပြောမလဲဒီ entertainment platform ကိုအသေးထပ်ထပ်လာပြီးဆိုလို့ရှင်ဒါကအားနေချက်လို့ထင်ကြတယ်ဒါပေမဲ့တကယ်တမ်းကအလိုမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့မီဇီမာကအခုလောတဲ့ news တွေများများထုတ်နိုင်ပေမဲ့တကယ်တမ်းအားပေးနေတာလူငယ်တွေဖြစ်တဲ့အတွက်ကြောင့်တကယ်တမ်းကိုရီဘက်ကအန်တာတိန်မန့်ပရိုဂရမ်တွေထပ်ပြီးပေးမယ်ဆိုလို့ရှင်ဒီလူငယ်တွေအတွက်ပါပို့ပြီးတော့အကျိုးသက်ရောက်မှုရှိမှာပါ။တရှိမှာနိပညာပိုင်းဆိုင်ရာဘာလို့အဖွဲ့အစည်းနဲ့ပူးပေါင်းဆောင်ရည်ရဲ့ဆိုတဲ့အသေးစိတ်ပြင်ဆင်နေပါတယ်။အလီဗေးဘရိုဂါဆိုတာကလည်းဒီ
ကိုနေ့ရှယ်ရင်းပိုင်းနဲ့ပတ်သက်ပြီးတော့ဗားရီဆက်လုပ်သွားဖို့ရှိပါတယ်ရှင်ကိုနေ့ရှယ်ရင်းပိုင်းမှာဆိုတော့သူအမျိုးမျိုးရှိတာပေါ့နော်ဥပမာဆိုလို့ရှင်မစ္စမာတီဗီ channel လိုအပ်နေတဲ့ content တွေကိုဖြည့်ဆည်းပေးနေတဲ့အပိုင်းရဲ့နောက်တစ်ခုကတော့ပူးပေါင်းထုတ်လုပ်တဲ့အပိုင်းနေပေါ့နော်အခုဆိုလို့ရှင်မစ္စမာတီဗီကတကယ်တော့ in-house production တွေအများကြီးထုတ်လို့နေတယ်ဒါပေမဲ့တချို့ entertainment program တွေကြတာမစ္စမာကကိုယ်တိုင်မထုတ်လို့ဖိုင်နဲ့တခြားနိုင်ငံကြားလိုအပ်နေတဲ့ content provider တွေကနေကိုယ်ပြီးတော့သူတို့ရဲ့ပညာတွေကိုဒီ local production အနေနဲ့အခုလောဆယ်ဒီဂျစ်တယ်ပေါ်မှာလိုက်ပြီးပြသနေတယ်ဆိုတာကအလကားပြရတာဆိုတော့သူတို့အတွက်ပညာပဲပြရတယ်ငွေကြေးအနေနဲ့သူတို့ကဟိုနည်းနည်းပဲရတာပေါ့နော်ဒါဆိုလို့ရှိရင်အခုတီဗီ channel အများကြီးရလာပြီဆိုလို့ရှိရင်သူတို့တွေနဲ့ပူးပေါင်းထုတ်လုပ်တဲ့အနေနဲ့သူတို့စီမှာဝင်ငွေတစ်ဖက်တစ်လမ်းအနေနဲ့ပို့ပြီးရလာနိုင်ပါတယ်အဲ့ဒါဆိုတော့တစ်ဆက်သေးပေါ့စီးပွားရေးလုပ်ငန်းရှင်တွေကဘာပြောချင်တယ်လဲဒီကမစ္စမာကအနတိတ်မဲ့ပရိုဂရမ်နဲ့နောက်ပိုင်းအများကြီးပါလာပါလိမ့်မယ်ရင်းနှီးတော့ဒီမစ္စမာက news လုပ်တဲ့သူတွေလဲကိုရီးယားပရိုဒက်တ်တွေဆာဗစ်တွေကိုမစ္စမာတီဗီ မစ္စမာကတီဗီ channel ပေါ်လာပြီဆိုတော့တီဗီ channel ကိုကြည့်တဲ့သူတွေအဓိကအန်တာတိန်ပေါ့နော်ကိုရီးယားတနေ့တနေ့ဖြတ်သန်းလာတဲ့ပင်မမှုတွေကိုဖြည့်ပြဖို့အတွက်ကြည့်ရတယ်ဆိုတော့အဓိကအန်တာတိန်ဖြစ်ဖို့အများကြီးလိုတယ်ဒါကြောင့်အဓိကမစ္စမာဒီဒီဂျစ်တယ်ပလက်ဖောင်းတွေပေါ်မှာအရင်တော့က news အဓိကတော့နိုင်ငံရေးနဲ့ပတ်သက်တဲ့ news တွေပဲအများကြီးရှိခဲ့ပေမဲ့ဒီမစ္စမာတီဗီ channel ပေါ်လာပြီဆိုလို့ရှင်တော့ဒီအန်တာတိန်မန့်ချောက်ဆယ်ရာခိုင်နှုန်းခုနကပြောလာသလိုမျိုးချောက်ဆယ်ရာခိုင်နှုန်းနဲ့အထက်ပိုပြီးတော့ကိုရီးယားကပံ့ပိုးပေးပါမယ်ပြီးလို့ရှင်အဓိကကြည့်တဲ့သူတွေပိုပြီးတော့အပန်းပြေပေးစေဖို့အတွက် အခုလောလောဆယ်ကတော့အခုအစ်စ်ထွက်လာတဲ့ channel 5ခုပေါ့နော်သူတို့ကအဓိကတော့MRTV ရဲ့ platform တွေပေါ်မှာ digital အနေနဲ့အစပြီးတော့လောက်ကန်ခွင့်ပေးထားတဲ့အတွက်ကြောင့်လောလောဆယ်အစ်စ်ထွက်လာတဲ့ ဒီမြစည်းမတီဗီကိုစားပေါ့လူငယ်ထုတ်လို့ရတဲ့သမားတွေရောအကိုဘာများစကားပါစင်လဲရှင်ခုနကပြောထားသလိုမျိုးဒီလူငယ်ထုတ်လို့ရတဲ့သမားတွေကဒီဂျစ်တယ်ပေါ်မှာပဲအားဆိုင်ပြီးတော့လုပ်နေကြရတယ်ပေါ့နော်ပြီးလို့ရှင်တချို့လူငယ် production တထောင်တနေရာနဲ့ပြန်ပြီးတော့ပံ့ပိုးအားပေးနိုင်တဲ့ channel တစ်ခုနေနဲ့ပေါ်ပေါ်လာမှာပါလို့ယုံကြည်ပါတယ်။ကျေးဇူးတင်ပါတယ်။ကဲအခုကြားသိခဲ့ရတော့မျက်စိမတီဗီနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်အကြောင်းအရာတွေပဲဖြစ်ပါတယ်။ကွဲပြားခြားနားရတာတွေကိုပရိသတ်တွေစီမကြခင်မှာတည်ဆောင်လာတော့မှာဖြစ်ပါတယ်ရှင်။